အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကိုရီကိုသွေးနဲ့သက်ဆိုင်တဲ့ဝါရတွေကိုတူတူလေ့လာကြည့်ကြရအောင်နံပါတ်1လုံလဝရိယရှိသည့်ဘူဂျီရောနာတာပြင်းရည်သည့်ဂေရုတာနံပါတ်3လွတ်ကြကြရှိသည်ဆိုလို့ရှိရင်ဟွာဘာရာတာနံပါတ်4တိတိစိတ်နေတတ်တယ်ဆိုလို့ရှိရင်ဂျိုယုံငါတာနံပါတ်5နှိမ်ချတတ်သည်ဆိုလို့ရှိရင်ဂုံစွန်းနာတာနံပါတ်6မောက်မာတယ်ဆိုလို့ရှိရင်ကြတော့ဂေါမန်းနာတာအဲ့ဒါခုနံပါတ်9ကကြတော့လောဘကြီးရယ်ဆိုလို့ရှိရင်ယုတ်ရှင်မီမန်တာနံပါတ်10ကကြတော့တဘောတရားပြေးသွားတယ်ဆိုလို့ရှိရင်ကြတော့မောင်မီနောတာနံပါတ်9ကိုကောင်းစံတည်ဆိုလို့ရှိရင်အီကီကြောက်ကီတာ